ဟယ်လိုမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဆန်စာနီကိုရဲ့ခொနည်းသားသမီးများအတွက်တဲတော်ဘေးရင်ဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆန်းကြီးကိုနားမစင်ခင်မှာကျွန်တော်တို့ရဲ့မင်းသိန်းက channel ကိုဆက်ကုလေးနှိပ်ပြီးအားပေးသွားကြပါလို့လိစာစွာတောင်းဆိုလိုက်ပါတယ်ခင်ဗျာအားလုံးသောကျွန်တော်တို့ရဲ့ပရိသတ်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမောကောင်းတောင်းလိုက်ပါတယ်ကဲအခုဆက်လက်ပြီးတော့ဆရာကြီးဆန်းစာနီဘိုးရဲ့ခொနည်းသားသမီးများအတွက်တဲတော်ဘေးရင်ဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါအောင်ခင်ဗျာအခုပထမဆုံးနားဆင်ရမှာကတော့တနင်္ဂနွေသားသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါအောင်ခင်ဗျာတနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ် January လ15ရက်နေ့ကနေ21ရက်နေ့တောအတွက်မှာဘဝလမ်းကြောင်းမှာအေးချမ်းခြင်းအဆင်ပြေခြင်းကံကောင်းခြင်းပြည့်စုံသောကံကြမ္မာနဲ့တိုးတက်သောအခွင့်အလမ်းများရရှိတဲ့ကာလဖြစ်ပါတယ်အလူမင်္ဂလာကိစ္စတွေပါဝင်ပတ်သက်ရလိမ့်မယ်စုပေါင်းလုပ်ငန်းလုပ်ဖို့ခွင့်ရကြုံမယ်မိသားစုနဲ့ပတ်သက်တဲ့ကောင်းခြင်းတိုးတက်ခြင်းသတင်းစကားကိုရရှိမယ်။ပြိုရွယ်သူတွေမေတ္တာရေကံကောင်းမယ်။လုပ်ငန်းခွင်မှသူများကောင်းသောတိုးတက်မှုနဲ့ဆင်ပြေမှုရှိတဲ့ကောင်းသောကံကြမ္မာလွှမ်းမိုးနေတဲ့အခါကောင်းကိုရောက်ရှိပါတယ်။ဆလာရည်နေ့ကတော့အရာရာဆင်ပြေသောကံနဲ့တိုးတက်တဲ့ခွင့်ရတွေရရှိမယ်။16ရည်နေ့မှာသစ္စာမဲ့တဲ့သူတွေတွေ့တတ်တယ်၊ဂတိပြတ်တဲ့သူတွေတွေ့တတ်တယ်၊ခရီးကိစ္စအဆင်ပြေမယ်။19ရည်နေ့အရာရာကောင်းသောကံကြမ္မာနဲ့တိုးတက်ခြင်းကိုကြုံမယ်။ဆက်ရှိရနေ့မှာကြေကွဲဝမ်းနည်းသူတွေကိုကူညီပေးရတတ်တယ်။ပြဿနာခက်ခဲတွေကိုလိုက်လံဖြေရှင်းပေးရတတ်တယ်။19ရက်နေ့ကကြံတိုင်းအောင်လှုပ်တိုင်းကံထွန်းပေါက်ပြီးတော့အရာရာဆင်ပြေပြီးတော့ပေါ်လာတဲ့ခွင့်ရတွေကိုလက်တွေ့ဆောင်ချအောင်မြင်မှုရရှိမယ်။20ရက်နေ့မှာရပ်တန့်ထားတဲ့လူပြန်လည်စတင်မယ်။ဝေးကွာနေတဲ့သူတွေနဲ့ပြန်လည်စုံစည်းခြင်းနဲ့တွေ့ကြုံခြင်းတွေကြုံမယ်။21ရက်နေ့ဟာဘဝအပြောင်းလဲနဲ့တိုးတက်မှုသစ်တွေကိုပေါ်ပေါက်နိုင်တဲ့ကာလဖြစ်ပြီးတော့ငွေကြေးကံလုပ်ငန်းစီးပွားတိုးတက်မှုကိုကြုံမယ်။တနင်္လာနေ့စောင့်ချနေငန်းနေမွေးသူတွေကောင်းချိုးပေးတယ်။ကြာသာပတိနေ့စနေနေ့မွေးသူများကြောင့်စိတ်နှောက်ရှက်ဖြစ်တတ်တယ်။69ကနန်းနေ့ချိုးပေးပါတယ်။အပြာရောင်နီရောင်မိခိုးရောင်တို့ကိုသုံးပြီးတော့အလို့ရှိရာကိစ္စများဆောင်ရွက်ပါ။အိမ်မှာရှိနေတဲ့စပ်ပြခွက်အဟောင်းတွေသွားတိုက်သေးဘူးအဟောင်းတွေရှာဖွေဆွပြလိုက်ပါအညာကင်းပြီးကောင်းခြင်းကံတွေပေါ်ထွက်လာပါလိမ့်မယ်ကျေးဇူးတင်ပါတယ်အခုတကားဆက်လက်နားဆင်ရမှာကတော့တနင်္လာသားသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်နားဆင်ပြီးသွားကြပါအောင်ခင်ဗျာတနင်္လာသားသမီးများအတွက်ဖြစ်ပါတယ်တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ် January လ15ရက်ကနေ21ရက်နေ့အတောအတွက်မှာဘဝလမ်းကြောင်းတိုးတက်မှုနဲ့ကံမြတ်မှုတွေရှိတယ်ခရီးကိစ္စအဆင်ပြေမယ်အပြောင်းလဲနဲ့တန်လန်းပေါ်မယ်လူမျိုးခွဲချိုးပေးမယ်ငွေကြေးအကုန်ကျများမယ်ဒါပေမဲ့ကောင်းသောကုန်ကျမှုနဲ့အလုတ်အချမ်းစီတွေအတွက်ဆောင်ရွက်နိုင်တဲ့ခွင့်ရတွေပေါ်ပေါက်လာတဲ့အခြေအနေသစ်တွေကိုလည်းကြုံမယ်အရာဝေးနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်ချိုးပေးမယ်ငွေကြေးပေးယူကိစ္စမှာဖြစ်နေတဲ့အခက်အခဲတွေပြေလည်အောင်ဖြေရှင်းနိုင်လိမ့်ကိုယ်တိုင်တွင်သော၎င်းမိသားစုတွင်သော၎င်းပြည်ပခရီးကိစ္စဆောင်ရွက်မှုရန်နှုံးပြင်အောင်မြင်နိုင်တဲ့အခါကောင်းကိုကြာရောက်မယ်အကြီးကဲကျမ်းမာရင်လည်းချူကြပေးမယ်အနည်းမရှိပါဘူး15ရက်နေ့မှာပေါ်လာတဲ့ခွင့်ရတွေကိုလက်တွေသုံးချပြီးတော့တွတ်တက်မယ်ပစ္စည်းပြောက်တတ်တယ်16ရက်နေ့မှာငွေကြေးကံကောင်းနေမယ်မထင်မှတ်ပဲဆိုင်းငံ့ထားတဲ့လုပ်တွေပြန်လည်ဆင်ပြေသွားနိုင်မယ်19ရက်နေ့ဟာရန်တိုက်ခံနေတဲ့ထိတ်တိုက်တွေ့တတ်တယ်သူတစ်ပါးကြောင့်ခုမှပြဿနာဖြစ်တတ်တယ်17ရက်နေ့မှာလုံးဝမထင်မှတ်ထားတဲ့ကံခွင့်ရစ်စ်ကိုရလာမယ်ပေါ်ပေါက်လာတဲ့ခွင့်ရကိုလက်တွေသုံးချဘဝတိုးတက်နိုင်တယ်။19ရက်နေ့မှာယင်းဤသူများနဲ့စကားများတတ်တဲ့ခီးကိစ္စအစဉ်ပြေမယ်။ရဝင်းနဲ့ဆက်ဆက်လောက်ကင်မှုကြိုးပေးမယ်။20ရက်နေ့ထူးထူးခြားခြားကံကောင်းခြင်းအစဉ်ပြေခြင်းကိုကြုံမယ်။လုံးသမျှတိုးတက်မယ်။21ရက်နေ့မှာကောင်းသောအမြင်ကြော်ကြားခြင်းနဲ့တိုးတက်ခြင်းကိုရနိုင်တဲ့အခွင့်အလမ်းနဲ့ဘဝတိုးတက်မှုကိုဖန်တီးကြိုးပေးသွားမယ်ကံကြမ္မာကိုကြုံတွေ့ရမှာဖြစ်ပါတယ်။ဇာတာပတိနေ့ဗုဒ္ဓနေ့စနေနေ့မွေးသူတွေကောင်းကြိုးပေးတယ်တနင်္ဂနွေတနင်္လာနေ့မွေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်တတ်တယ်။နှစ်ခုကိုကနန်းနေ့အကျိုးပေးပါတယ်။အစိမ်းရောင်ဖြူရောင်မိခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စများဆောင်ရွက်ရင်လောက်ကံကြမြကြံစီသမျှအောင်မြင်ကျိုးပေးခြင်းနဲ့တိုးတက်မှုကိုရမယ်။အဖြူရောင်ပန်းပွင့်လေးတွေဖျားကတ်လူပူဇော်ပြီးတော့လိုရာဆုတောင်းပါဆုတောင်းပြပါလိမ့်မယ်။ကျေးဇူးတင်ပါတယ်။
အခုတကားဆက်လက်နားဆင်ရမှာကတော့အင်္ဂါသားမိများတွေဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာအင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ် January လ15ရက်နေ့ကနေ21ရက်နေ့အတောအတွင်းမှာရံပြဿနာတွေနဲ့ထိတိုက်တွေ့ရတတ်တယ်အထင်လွဲမှုတွေဖြေရှင်းရတတ်တယ်ကိုယ်နဲ့လုံးဝမသိတဲ့သူတွေကိုယ်နဲ့မတွေ့ဘူးတဲ့သူတွေကကိုယ့်ကိုစောကားမောကားပြောဆိုတာတွေတိုက်ခိုက်တာတွေနှောက်ယှက်တာတွေကိုကြုံတတ်တယ်အရာရာမှာအနှောက်ယှက်တားဆီးတွေဖြစ်ပြီးတော့လုံးမဲ့ကြိုင်မဲ့ကိစ္စမှန်သမျှမှာနှောက်နှေးကြံ့ကြာမှုတွေကြုံပြီးမှအောင်မြင်မှုကိုရနိုင်တယ်အခက်အခဲကြားကတင်လန်းပေါ်မယ်ငွေကြေးကိစ္စပြောဆိုမှုတွေတော့အောင်မြင်သွားလိမ့်မယ်လူမျိုးကလည်းကြိုးပိလိမ့်မယ်15ရက်နေ့ကတော့အရာရာသတိရှိရမယ်နေ့ရန်တိုက်ခံနေတဲ့ထိတ်တိုက်တွေ့တဲ့နေ့16ရက်နေ့မှာအရာရာဆင်းပြေမယ်မထင်မှတ်ထားတဲ့အညတ်နေပြေပြောက်သွားတဲ့ကောင်းခြင်းကံကိုကိုယ်ရမယ်18ရက်နေ့မှာခရီးကိစ္စဆင်းပြေမယ်လူမျိုးကကြိုးပိမယ်ရပိုင်ခွင့်နဲ့လက်ဝဲပြန်ရမယ်17ရက်နေ့ကရန်အားလုံးကိုကြော်လွှားနိုင်တဲ့နေ့တစ်ခုဖြစ်ပြီးတော့ငွေကြေးလုပ်ငန်းစီးပွားကံထူကောင်းနိုင်မယ်19ရက်နေ့မှာကောင်းမယ်လို့ထင်ထားတဲ့ကိစ္စတစ်ခုကလွဲချော်သွားပြီးမှမထင်မှတ်ထားတဲ့အရာတစ်ခုကနေကောင်းခြင်းကိုပြန်ဖြစ်လာတတ်တယ်20ရက်နေ့မှာအတိုက်ခံနေကြတဲ့ကတက်လန်းပေါ်မယ်ရန်နဲ့ရှင်ပြီးလောက်ရမယ်ရပိုင်ခွင့်ပြန်ရမယ်21ရက်နေ့မှာခရီးကိစ္စအပြောင်းလဲကိစ္စလုပ်ငန်းကိစ္စမှန်သမျှလုံးသမျှအကျိုးပေးပြီးတော့တိုးတက်တဲ့ကံခွင့်ရတဲ့ကိုရရှိနိုင်ပါတယ်ဇာကပတိနေဗုဒ္ဓနဲ့တောက်ချာနေမွေးတဲ့သူတွေနဲ့တွဲပြီးလှုပ်တဲ့လူတွေကထူးထူးခြားခြားအောင်မြင်ပြီးတော့တနင်္ဂနွေနေ့ငါနေမွေးသူတွေနဲ့ပတ်သက်ပြီးစိတ်နှောက်ယှက်တွေဖြစ်တတ်တယ်ငါခုကိုကနန်းနေအကျိုးပေးတယ်အဖြူရောင်ဆေးရောင်မီးခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စများဆောင်ရွက်ပါအိမ်မှာရှိနေတဲ့ဖနာအဟောင်းတရံကိုဆွန့်ပြလိုက်ပါအညာကင်းပြီးကောင်းခြင်းကံနဲ့အနာဂတ်မှာကြုံလာပါနိုင်မယ်ကျေးဇူးတင်ပါတယ်မာနအပြာကနမာနအနန္တပစီအနပစီရောပုရိမာပုရိမာအာကုသလဓမ္မပစီမာနပစီမာနအာကုသလဓမ္မနဲ့အနန္တပစီအနပစီရောဘုံထုနေမွေးသူအားလုံးမင်္ဂလာပါ2023ခုနှစ် January လ15ရက်ကနေ21ရက်နေ့အတောအတွင်းမှာရန်တိုက်ခံနေတဲ့ရှင်ပြီးလောရတတ်တယ်မူလရည်မှန်းထားတာနဲ့လက်တွေကွာဟမယ်လူယုံထားလို့မရသူတပတ်ကိုယ်ကိုဒုက္ခပေးတတ်တယ်ရန်နောက်ဆက်တွေနဲ့လည်းထိတ်တိုက်တွေ့တတ်တယ်စိတ်ပင်ပန်းလူပင်ပန်းဖြစ်ရမယ်ငွေကြေးပေးယူကိစ္စမှာအငင်းပွားစရာတွေရှိတတ်တယ်တပတ်သူကြောင့်ကိုယ်ရည်ရွယ်ချက်တွေမှာနှောင့်နှေးတာတွေကြုံတတ်တယ်ဒါပေမဲ့အခက်ခဲကြုံပြီးတိုင်းမှာလည်းကောင်းသောကံကြမ္မာတွေရရှိလာမယ်လမ်းကြောင်းအောင်တွေရက်ပြီးလည်းလမ်းကြောင်းသစ်တွေပေါ်မယ်အထူးသဖြင့်15ရက်နေ့ကတော့တော်တော်ကိုစိတ်နှောက်ရှင်းများတဲ့နေ့အတိုက်ခံနေတဲ့ထိတ်တိုက်တွေ့ရတဲ့နေ့ဖြစ်မယ်16ရက်နေ့မှာအရာရာဆင်ပြေခြင်းကံကောင်းခြင်းနဲ့တိုးတက်ခြင်းတွေပေါ်ပြီးတော့လမ်းကြောင်းသစ်နဲ့တလန်းတွေဖွင့်လာမယ်18ရက်နေ့ကရပိုင်ခွင့်တွေလက်ဝဲပြန်ရမယ်သူတော်နဲ့ကိုယ်နဲ့ကြာအယူဆမတူပေမဲ့ကိုယ်ယူဆခြင်းနဲ့ကိုယ်လုပ်ပါအရာရာဆင်ပြေသွားမယ်17ရက်နေ့မှာငွေကြေးလက်လာပါကံကောင်းခြင်းစီးပွားတိုးတက်ခြင်းကိုကြုံမယ်19ရက်နေ့မှာရှင်ပြိုင်မှုမှမြအောင်မြင်ပြီးတော့ဘဝတက်လန်းပေါ်မယ်20ရင်းနေမှာစာရွက်စာတမ်းတွေပြန်လည်ပြင်ဆင်ခြင်းဂတိပြည့်သူများထံမှဂတိစကားသစ်ပြန်လည်ရရှိခြင်းကိုကြုံမယ်။21ရင်းနေကတော့ငွေကြေးလက်လာပါကံကောင်းခြင်းနဲ့မိကောင်းဆွေကောင်းထောက်ကူရရှိခြင်းတို့ကိုမလွဲသေးချောက်ပေါက်ကြုံမဲ့ကာလဖြစ်တဲ့ဇာတာပတိနေ့စောက်ချန်နေ့စနေနေ့မွေးသူတွေကောင်းကျိုးပေးပြီးတော့အင်္ဂါနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နှောက်ယှက်ဖြစ်တတ်တယ်။ကိုယ်ခွန်လေးကနန်းနေကျိုးပေးတယ်။အနီရောင်ချက်သွင်းရောင်ပန်းရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ရင်ဆောင်ရသမျှအောင်မြင်မယ်အနီရောင်ပန်းဖွင့်ဖျားကတ်လူပြီးတော့လိုရာဆူတောင်းမှာဆူတောင်းဖြေပါလိမ့်မယ်ကျေးဇူးတင်ပါတယ်အခုတခါနာဆင်ရမှာကတော့ကျသောပြည်သားမိများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာကျသောပြည်နေမွေးသူအားလုံးမင်္ဂလာပါ2023ခုနှစ် January လ15ရက်နေ့ကနေ21ရက်နေ့အတောအတွင်းမှာအရာရာအောင်မြင်မယ်အခက်အခဲအလုံးကိုပြေလျောင်ဖြည့်ရှင်းနိုင်လိမ့်မယ်မထင်မှတ်ထားတဲ့ငွေဝယ်မယ်စုံးပြီလို့သတ်မှတ်ထားတဲ့ခွင့်ရည်တွေပြန်လည်ရရှိခြင်းငွေကြေးတွေပြန်လည်ရရှိခြင်းအားလုံးအစဉ်ပြေသောအနေအထားကိုကောင်းအောင်ဆောင်ရွက်နိုင်တဲ့ကံခွင့်ရည်ပေါ်ပေါက်ခြင်းနဲ့လူရဆန္ဒပြည့်စုံခြင်းတို့ရှိနေတယ်မိကောင်းဆွေကောင်းထောက်ကူရမယ်ပြိုရည်သူတို့စပ်ပွင့်မယ်လုပ်ငန်းမရှိသူလုပ်ငန်းရရရှိသူတိုးတက်မယ်
ကောင်းသောနေ့ရရာရာဆင်ပြေတဲ့နေ့ရဖြစ်လို့သတ်မှတ်တယ်။၁၆ရက်နေ့မှာကတိပြည့်သူတွေနဲ့တွေ့တဲ့တဲ့နောက်ဆုံးချိန်ရောက်မှာခက်ခဲတဲ့ကြုံပြီး၁၈ရက်လေးပဲ။၁၉ရက်နေ့ကတော့ကောင်းသောကံကြမ္မာဆင်ပြေမှုတွေလွှမ်းမိုးနေတယ်။ကျယ်ဝင့်ပုံပါတဲ့ပစ္စည်းလေးတွေလက်ဆောင်ရရင်အမှန်တန်ကောင်းနေမယ်။၁၈ရက်နေ့ကတော့စိုးပြီးတော့အောင်မြင်နေပြီးမှကောင်းခြင်းကံကြမ္မာတွေကြုံမယ
ောင်မြင်မယ်သာသမီမွေးဖွားတဲ့သူတယောက်ထံသွားရောက်ပြီးတော့အကူအညီပေးခြင်းလက်ဆောင်ပေးခြင်းကြုံလိမ့်မယ်20ရက်နေ့မှာရပ်တန့်တဲ့လုပ်ငန်းတွေပြန်ဆင်ပြေမယ်မတွေ့တော့ဘူးလို့သတ်မှတ်ထားတဲ့သူနဲ့ပြန်တွေ့ရမယ်မလုပ်တော့ဘူးလို့သတ်မှတ်တဲ့လို့ပြန်လုပ်ရလိမ့်မယ်24ရက်နေ့မှာငွေကြေးကိစ္စလုပ်ငန်းကိစ္စစီးပွားကိစ္စတွေဆောင်ရွက်ပြီးအရာရာဆင်ပြေနိုင်တဲ့ကံခွင့်ရတွေကိုထင်ထင်ရှားရှားကြုံတွေ့ရပါလိမ့်မယ်တနင်္လာနေ့အင်္ဂါနေ့ဗုဒ္ဓနေ့မွေးတဲ့သူတွေနဲ့တွဲပြီးလုပ်ကိစ္စတွေဆောင်ရွက်တာအဆင်ပြေမယ်။တနင်္ဂနွေနေ့သောကြာနေ့မွေးသူများကြောင့်စိတ်နှောင့်ယှက်တွေဖြစ်တတ်တယ်။ရှစ်သုံးကိုးကဏ္ဍနေ့ချိုးပြေးတယ်။အနဲ့ရောင်ပြရင်ရောင်မိခိုးရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စများဆောင်ရွက်ပါ။ပိုက်ဆံရေးအနဲ့ရောင်ကိုဆောင်ပြီးတော့ဝင်ချိတ်ကိစ္စဆောင်ရွက်လိုက်တယ်။ရာရာဆင်ပြေတဲ့ကံနဲ့ကောင်းချင်းကံကြမ္မာတွေချက်ချင်းထူးခြားလာပါလိမ့်မယ်။ကျေးဇူးတင်ပါတယ်။အခုတခါဆက်လက်နားဆင်ရမှာကတော့ကြာသားမိများအတွက်ဟောဇန်ကြီးပဲဖြစ်ပါတယ်ခင်ဗျာတောက်ချာနေမွေးသူအားလုံးမင်္ဂလာပါ2023ခုနှစ် January 15ရက်ကနေ21ရက်နေ့အတောအတွင်းမှာအပြောင်းလဲတဲ့တိုးတက်မှုတွေရှိမယ်ရည်မှန်းချက်သစ်တွေအောင်မြင်မယ်ရပိုင်ခွင့်တွေလည်းဝယ်ပြန်ရမယ်ခီးကိစ္စစီစဉ်တော့အောင်မြင်မယ်လူမျိုးကွဲနဲ့ဓာတ်ဆက်ဆက်မှုတွေချိုးပေးမယ်အယူဆသည့်နဲ့အကျံစီသည့်တွေလက်တွေ့ကောင်းထဲပေါ်ပြီးတိုးတက်မှုကိုရမယ်။မိသားစုတွင်ပြည်ပခီလန်းကြောင့်ပေါ်မယ်။ဒီကာလအတွင်းမှာကိုယ့်ရဲ့အကျံစီရွယ်ချက်တွေကိုတယောက်တည်းသီးသန့်လုပ်တာအကျိုးပေးစုံဝင်သူတစ်ပါးနဲ့တွဲလို့ရင်သူတစ်ပါးအတွက်အကျိုးရှိပြီးကိုယ့်မှာအကျိုးမဲ့သွားနိုင်တယ်။15ရက်နေ့ကတော့အရာရာအစဉ်ပြေပြီးတိုးတက်တဲ့နေ့ပဲ။ရန်တိုက်ခံနေတဲ့ထိတ်တိုက်တွေမတမ်းပဲအောင်မြင်သွားမယ်။16ရက်နေ့ကတော့ငွေကြေးကံလုပ်ငန်းကံစီးပွားကံထူးထိုးတက်တဲ့18ရက်နေ့မှာရှင်ပြန်မှုတွေအောင်မြင်မယ်ဘဝတွတ်တယ်18ရက်နေ့ကသတိထားရမယ်ဂတိပြတ်တဲ့သူတွေတွေ့တတ်တယ်စာဝေးစာတက်လက်ပြောင်းတယ်တွေသတိထား19ရက်နေ့ကကောင်းခြင်းမင်္ဂလာဖြာဖြာနဲ့ပြည့်စုံပြီးအရာရာဆင်ပြေမဲ့ကံရှိတယ်20ရက်နေ့မှာရန်အားလုံးကိုပယ်ရှားပြီးတော့ကောင်းခြင်းကံတွေအသစ်တွေပေါ်လာလိမ့်မယ်21ရက်နေ့ကကောင်းသောလာဇန်တရက်နေ့ဖြစ်ပြီးတော့အဲ့ဒီနေ့ရက်နေ့စပြီးတော့ကောင်းသောကံကြမ္မာနဲ့အနာဂတ်တွေကိုကိုယ်ကိုယ်တိုင်ဖန်ပြီးရရှိနိုင်တဲ့ကံခွင့်ရေးကိုရနိုင်တယ်တနင်္ဂနွေနေ့သောကြာနေ့စနေနေ့မွေးသူတွေကောင်းကျိုးပေးပြီးတော့တနင်္လာနေ့ကြာသပတေးနေ့မွေးသူများကြောင့်စိတ်နှောင့်ယှက်တွေရှိတတ်တယ်နှစ်ခုကိုကနေ့နေ့ချိုးပေးပါတယ်အဖြူအစိမ့်မိခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စများဆောင်ရွက်ရင်လူရဆန္ဒပြည့်စုံနိုင်ပါတယ်ဒီကာလအတွင်းသွာလာစဉ်တွေ့တဲ့အလူခံဒုက္ခိတပုဂ္ဂိုလ်တို့ကိုလှူဒါန်းခြင်းပြုပါကျေးဇူးတင်ပါတယ်အခုတခါဆက်လက်နားဆင်ရမှာကတော့စနေသားမိများအတွက်ဟောဆရာကြီးပဲဖြစ်ပါခင်ဗျာဆက်လက်နားဆင်ပြီးသွားကြပါဦးခင်ဗျာစနေနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ် January 15ရက်နေ့ကနေ21ရက်နေ့အတောအတွင်းမှာအပြိုင်ဆိုင်အတိုက်ခံနေအားလုံးကိုပယ်ရှားပြီးတော့အလိုပြည့်စုံခြင်းကိုကြုံမယ်ရှင်ပြိုင်မှုတွေမှာအောင်မြင်မယ်မိတ်ကောင်းဆွေကောင်းထောက်ကိုရမယ်လုံသမျထင်ရှားစွာအောင်မြင်မယ်အလုံးစ်တိုးချဲ့ခြင်းလုံကင်နိုင်တယ်လုပ်ငန်းမရှိသူလုပ်ငန်းရမယ်ရှိသူတိုးတက်ပြည်ပခီးသွားလို့အထူးကောင်းတယ်အယံဝင်းနဲ့ဆက်သွယ်ပြီးလုပ်တဲ့လုပ်တွေအကျိုးပေးမယ်ငွေဝင်ကောင်းမယ်အဖတ်မတင်ဘူးဒါပေမဲ့အကုန်ကြမှန်သမျှဟာကောင်းသောအနာဂတ်ရဲ့အရင်းနှီးဖြစ်လာလိမ့်မယ်15ရက်နေ့မှာအလုပ်ဖို့ကိစ္စပေါ်တွေကြုံမယ်ရှင်ပြိုင်မှုတွေမှာအောင်မြင်မယ်16ရက်နေ့ကရံပြဿနာတွေနဲ့ထိတ်တိုက်တွေ့မယ်19ရက်နေ့မှာမိကောင်းဆွေကောင်းထောက်ကူရပြီးတော့ဘဝတိုးတက်မယ်18ရက်နေ့မှာဥတီကျဲပြောင်းပြီးလုပ်တဲ့ကိစ္စအစဉ်ပြေလိမ့်မယ်19ရက်နေ့မှာငွေချေးလက်လာပါဥစ္စာဖွင့်ပြိုးခြင်းကိုကြုံမယ်20ရက်နေ့ကရံပြဿနာတွေနဲ့ထိတ်တိုက်တွေ့ရတတ်တယ်အခက်အခဲဟောင်းတွေပြန်ဖြေရှင်းရလိမ့်မယ်21ရက်နေ့ကြံတိုင်းအောင်ဆောင်းတိုင်းမြောင်လှုပ်တိုင်းထိုးပေါက်ခြင်းနဲ့ကံကောင်းခြင်းကိုမလွဲကြုံတွေ့ရပါလိမ့်မယ်ကြာသပတိနေ့
ဗုဒ္ဓနဲ့စနေနေ့မွေးသူတွေကောင်းချိုးပေးလိမ့်မယ်။တနင်္လာနေ့အင်္ဂါနေ့မွေးသူများကြောင့်စိတ်နှောက်ရှည်လေးတွေရှိတတ်တယ်။နှစ်ခုကိုကနန်းနေ့ချိုးပေးတယ်။အဖြူစိမ့်မိကိုရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စများဆောင်ရွက်ပါအခက်အခဲအလုံးပြေလည်သွားနိုင်ပါလေ။ပန်းဖြူသုံးဝင်ဖျားတင်ပြီးတော့လိုရာဆူတောင်းပါဆူတောင်းပြေပါလိမ့်မယ်။ကျေးဇူးတင်ပါတယ်။ကျွန်တော်တို့ရဲ့မင်းသိင်္ဂါချန်နယ်ကနေကျွန်တော်တို့ရဲ့မင်းသိင်္ဂါချန်နယ်အားဆိုရင်ဒီဟောတဲ့ပြဘုရားပြီးပြဆက်မှုတွေချန်နယ်ဖြစ်တဲ့ခင်ဗျာဒါကြောင့်မို့ကျွန်တော်တို့ရဲ့ချန်နယ်ဒီဟောတဲ့ပြဘုရားပြီးပြဆက်မှုတွေချန်နယ်ဖြစ်တဲ့ခင်ဗျာဟောတဲ့ပြဟောတာများအမြဲတမ်းဆင်နေရတဲ့လေမင်းသားအောင်တော်လေးကိုတောင်းတဲ့မြေအောင်ဆက်လုပ်ဖို့ပြည်လို့ခင်ဗျာကျေးဇူးများကြီးတင်ပါတယ်